ကျွန်တော်တို့ Play Store ကနေပြီးတော့ကျွန်တော်တို့ Microsoft Excel ဆိုတဲ့ application ကို download လုပ်မှာဖြစ်ပါတယ်ကျွန်တော် Play Store နှိပ်လိုက်မယ် Play Store မှာ MICROSOFT Microsoft Excel Microsoft Excel for Android ပေါ့နော်ဒီ application ကိုကျွန်တော်တို့က download ဆွဲပြရမှာဆိုတော့ကျွန်တော် install လုပ်လိုက်မယ်ခဏလေးတော့စောင့် install လုပ်နေပြီပေါ့နော်ကဲပြီးပါပြီပြီးရင်ကျွန်တော်တို့ပြန်ထွက်လိုက်မယ်ဟုတ်ဆိုတော့ Microsoft Excel ပေါ့နော်ကျွန်တော်နှိပ်လိုက်မယ်ခဏလေးစောင့်ပေးရပါမယ် skip for now ဟောတော့အဲ့ဒါနှိပ်ပြရမယ်ပြီးတော့ try later ဆိုတော့နှိပ်ပြရမယ်ကျွန်တော် okay နှိပ်ပြရမှာเนาะဒီဘက်အစုံတော့အမှလူပုံလေးပေါ့เนาะဒီဟာလေးနှိပ်ပြရမယ်ဒီကောင်ကဒါ account ပေါ့ account ဖွင့်ဖို့ပေါ့เนาะ account နဲ့ချိန်ထားဖို့ပေါ့เนาะတော့နှိပ်လိုက်ပြီကျွန်တော် account ဖွင့်ပြီးသားနှစ်ခုပေါ့เนาะကျွန်တော် account ဖွင့်ပြမယ်ဆိုတော့ add account ပေါ့เนาะဒီဟာကိုကျွန်တော်နှိပ်မယ်အဲ့မှာကျွန်တော်ဖုန်းနံပါတ်ထည့်မယ် email ရှိရင်လည်း email ရိုက်ထည့်ပေးရုံပါပဲဖုန်းနံပါတ်ထည့်ပြီးတော့ရင် page ကိုနှိပ်မှာပေါ့နော်အဲ့ဒီမှာကျွန်တော်တို့က forgot password ကိုနှိပ်ပေးရမှာပြီးတော့ sign in ကိုနှိပ်ပေးတော့ get code ဆိုတဲ့ဟာနှိပ်ရမယ်ကျွန်တော်တို့ဖုန်းနံပါတ်ကိုကျွန်တော်တို့ code 6လုံးပို့ပေးလိမ့်မယ်နော်အဲဒီမှာကုတ်ပေးလာတယ်ခွန်5ခွန်302ခွန်5ခွန်302ခွန်ပေါ့နော်အဲတော့ next ကိုနှိပ်လိုက်မယ်ဒါ password ထည့်ရမှာပေါ့နော်8 character minimum နဲ့စကားလုံး8လုံးပြည့်အောင်ထည့်ပေးရပါမယ်အဲ့ဒီစကားလုံး8လုံးမှာကျွန်တော်အင်္ဂလိပ်စကားလုံးပါရမယ်ကျွန်တော် simple ကဏ္ဍပေါ့ hash to greater than လို့ sign လေးတွေပေါ့ပါရမယ်ပြီးတော့အင်္ဂလိပ်ကဏ္ဍပါမှာပေါ့နော်ဥပမာအနေနဲ့ next ကိုနှိပ်လိုက်မယ် sign in ကိုလည်းနှိပ်ပေးလိုက်မယ်ပြီးတော့ခုန password ကိုကျွန်တော်တို့ထည့်ပေးလိုက်မယ်ခုန password ကိုကျွန်တော်တို့ထည့်ပေးလိုက်တာနော်ထည့်ပေးလိုက်ပြီဆိုရင်ဒါရသွားပြီပေါ့နော်ကျွန်တော်အခုပြန်ကြည့်လိုက်မယ် account တွေကိုခုနက account နှစ်ခုပဲရှိမယ်ခုန levis blind ရယ် link နိုင်ပေါ့နော်နှစ် account ရှိမယ်အခုကဒီတစ်ကောင်ဖုန်းနံပါတ်နဲ့ဖွင့်ထားတဲ့ account ပေါ့နော်ဒါဖုန်းနံပါတ်ကလူတိုင်းသုံးတယ်ဆိုတော့ဒီဖုန်းနံပါတ်နဲ့ဖွင့်တာတော့ပို့ပြီးတော့အဆင်ပြေတာပေါ့ပြီးတော့ကျွန်တော်တို့ကဟိုပါပေါ့နော်ဒီဖုန်းထဲမှာပဲကျွန်တော်တို့က Excel sheet ပေါ့နော် Excel sheet လုံးဝပေါ့လုံးဝဆိုလို့ရှိရင်ကျွန်တော်တို့ကဒီအပေါ်ကအပေါင်းလေးကျွန်တော်တို့နှိပ်ပေးရတယ်အပေါင်းနှိပ်လိုက်တော့ကျွန်တော်တို့မှာဒီမှာ Excel ကွက်လေးရှိတယ် Excel ကွက်လေးနှိပ်လိုက် Excel ကွက်လေးနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဒါသုံးလို့ရပြီပေါ့နော်ဒါဒီမှာဆိုရင်ဒါအဆင်ပြေလို့ရိုက်တယ်ပေါ့နော်ဒါကဏ္ဍလေးရိုက်တယ်လို့ရတယ်ဒါစာရိုက်တယ်လို့ရတာပေါ့နော်ဒါ Excel သုံးတဲ့သူပေါ့နော်အဲသုံးဖို့တဲ့သူဆိုရင်ဒါအဆင်ပြေပါတယ်ပြီးတော့ကျွန်တော်တို့ကဒီဟိုပါတော့ file ထဲမှာပေါ့ဟိုတင်ထားတဲ့ Excel sheet ပဲဖြစ်ဖြစ်ဟိုပါပေါ့တခြားသူကနေပို့ပေးလိုက်တဲ့ Excel sheet ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အဲ့ဒါကိုသွားပြီးယူကြည့်မယ်ဆိုလို့ရှိရင်ကျွန်တော် open ကရှိတယ်အောက်မှာပေါ့နော်အောက်မှာ OPEN open ကကျွန်တော်ရှိတယ်ဒီအဲ့ open ကိုကျွန်တော်ကနှိပ်ပြီးတော့သွားယူရမှာပေါ့နော်ကျွန်တော်နှိပ်လိုက်ပြီး this device ဆိုရှိတာပေါ့နော် this device ကိုကျွန်တော်တို့နှိပ်ပေးရမယ် document ရှိမယ် download ရှိမယ် storage ရှိမယ်ကျွန်တော်တို့ storage phone storage ထဲမှာပေါ့နော်ဆိုသူပို့ပေးလိုက်တာကဘယ် storage ထဲမှာရှိတဲ့ဘယ်နေရာကိုပို့တာလဲပေါ့နော်ကျွန်တော်အဲ့လိုကျွန်တော်ဥပမာတစ်ခုတွားယူပြပါပေါ့နော်ဒါ
story ကိုကျွန်တော်ဝင်သွားတယ် story ကိုဝင်သွားတယ်ဥပမာသူစပြာကပို့တာပဲဖြစ်ဖြစ်ပေါ့နော်ဥပမာစပြာ Viber ပို့တာပဲဖြစ်ဖြစ်ပေါ့နော် Viber တွေပါရှိတယ်ကျွန်တော်တို့စပြာရှိတယ်ပေါ့ကျွန်တော်စပြာဆိုလို့ရှိရင်စပြာလည်းဝင်လိုက်ပြီကျွန်တော်ပထမကျွန်တော်ကွန်ပျူတာကနေပြီး laptop ကနေပြီးတော့ဖုန်းထဲကိုပို့ထားတာပေါ့နော်ရှိတယ်ဒါဆိုလို့ရှိရင်ဒါ KLN Excel ဆိုရင်ကျွန်တော်ဒီမှာ KLN Steel Design ပေါ့ဒါ Excel ရှိပေါ့နော်ကျွန်တော်ဒီကောင်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒါသုံးလို့ရပြီပေါ့နော်ဒါသုံးလို့ရပြီကျွန်တော်တို့ဒီမှာဒါ input တွေပါထည့်မယ်ပေါ့နော်ဒါအဆင်ပြေတာပေါ့ဒါ input တွေပါထည့်မယ်သုံးလို့ရပြီပေါ့နော်သုံးလို့ရပြီဟုတ်ပြီဒီကောင်ကျွန်တော်တို့ကဒီ file နဲ့ဒီအဆင့်အဆင့်နဲ့ကျွန်တော်မဝင်ရင်တော့တခါတည်းခုနက Microsoft Excel application နဲ့ဝင်တာနဲ့သူပေါ်နေစေချင်တယ်ပေါ့နော်ပေါ်နေစေချင်တယ်ဆိုတော့ကျွန်တော်တို့အစလေး30ပေါ့နော်ဒီကောင်လေးနှိပ်ပြရမယ်ကျွန်တော်တို့နှိပ်ပြလိုက်မယ်နှိပ်တဲ့အခါမှာ save as ပေါ့နော် save as ကိုကျွန်တော်နှိပ်ပြရမယ် as ပေါ့နော်နှိပ်ပြရမယ်ပြီးတော့ကျွန်တော်တို့ KLS design ပေါ့နာမည်ပြန်ပြီးပြင်ပြီးလို့ရတယ်ဒီတိုင်းပြီးလိုက်လည်းရတယ်77ကိုကျွန်တော်ရေးလိုက်မယ် save လိုက်မယ်ဒါတော့ရသွားပြီကျွန်တော်အပြင်ပြန်ထွက်လိုက်မယ်တန်းနဲ့ပြန်ထွက်လိုက်ဒီမှာကျွန်တော်နော် KLS design 77ဆိုပြီးကျွန်တော်ပေါ်နေပြီပေါ့နော်ဒါဆိုကျွန်တော်အလွယ်တကူဝင်လိုက်အောင်မယ်နော်ကျွန်တော်အစပြန်ပြန်မယ်နော်ကျွန်တော် Excel ထဲဝင်သွားတယ်ဒီမှာပေါ်ပြီးသား KLS design ဒီမှာ77ဆိုတာကျွန်တော်တို့ပေါ်ပြီးသားပေါ့နော်သူထက်ဝင်ပြီး3ရုံပဲပေါ့နော်အစင်းနဲ့3ရုံပဲ